ဖျားတကယ်နတ်ဆိုးတော့ကိုနိုင်ရတော့အခွင့်ကိုသင်ဟာပေးတယ်ဒါဆိုရင်နတ်ဆိုးကသားပါတော့သူကဘာမှမရှိလို့ပဲသတ်မှတ်မယ်ဆိုရင်သင်နိုင်ပြီလေဖျားတကယ်နိုင်ရတဲ့အခွင့်ကိုပေးတယ်လို့ပြောပြီရောဒါဆိုရင်ကျမတို့ကအဲ့ဒီလူအဲ့ဒီနတ်ဆိုးเจ้าမဲ့တစ်ချိန်လုံးတစ်တွင်တွင်မပြောနဲ့တခုပြလဲစာတယ်လုံးလို့တခုပြလဲနတ်ဆိုးလုံးလို့အဲ့ဒီเจ้าမဲ့ကျမတို့ပြောမနေကြဆိုနဲ့
တဲ့ချရာောက်ဒီတဲ့ပန်းနိုင်စီကိုသွားတဲ့ချရာောက်ဖြစ်လာတဲ့ချရာောက်ဒီတဲ့အိမ်မက်ဒေးစီကိုသွားတဲ့ချရာောက်ဖြစ်လာတဲ့ခေါင်းကိုကောင်းကြည့်ပေးတယ်တဲ့ခေါင်းဟာဖျားတဲ့ကင်ထားရတဲ့အိမ်မက်ဒေးစီကိုသွားတဲ့လှဲ့တဲ့ခေါင်းဖြစ်လာအရေးမကြီးတဲ့ຢာတွေပေါ်မှာလှဲ့ပြီးတော့အချိန်ကုန်နေမဲ့ခေါင်းမဟုတ်တော့တဲ့ခေါင်းဟာတတမမရှေ့မှာရှိတဲ့အရာတွေကိုကန်လန့်ပို့လို့ပြောတယ်လို့ပဲဟာလေလုယာပြောမှာငါဆုံးဖြတ်တယ်ဖျားကင်ထားတဲ့အိမ်မက်ကိုငါအကောင့်ထည့်ဖို့မယ်ဟာလေလုယာရှေ့မှာဖျားထားရပြီးတဲ့အရာကိုဆက်သွားပါတင်းကိုလူတွေကဲ့ရဲ့လဲဆက်သွားပါတင်းကိုလူတွေအာမပေးလဲဆက်သွားပါဘာလို့လဲဆိုတော့အိမ်မက်စီကိုရောက်အောင်သွားဖို့တင်မယ်တင်မှာပဲတာဝန်ရှိတာဖြစ်တယ်သူတို့မှတာဝန်မရှိဘူးအဲ့ဒါကြောင့်သူတို့မှကဲရဲ့ပိုင်ခွင့်ရှိတယ်သူတို့တင်ကိုမကြိုက်ပိုင်ခွင့်ရှိတယ်သူတို့တင်ကိုအားမပေးပိုင်ခွင့်ရှိတယ်ကျွန်မဘာလို့ဒါတွေပြောနေရလဲဆိုလို့ရှိရင်လူတွေကသူတို့အိမ်မက်မပြည့်စုံလာတာဘေးကလူတွေကြောင်းလို့ပဲအမြဲတမ်းထင်လို့နတ်ဆိုးကြောင်းဘေးကလူကြောင်းဟိုလူကြောင်းဒီလူကြောင်းကျွန်မတို့တွေကလူတွေကိုလက်ညှိုးထိုးရင်းနဲ့ပဲဒီဘဝမှာပဲပြန်ကြံနေခဲ့။ဟဲ့ဘုရားတခင်စပြီးတော့ကျမတို့ကိုယ့်ဘဝကိုတာဝန်ယူစေခြင်းမျိုးဖြစ်တယ်။ဘုရားတခင်ပြောတယ်တင်မတာဝန်ရှိရဲ့။သင်စပြီးတော့မတည့်ရဖို့လိုတယ်။ယုံကြည်ခြင်းနဲ့စပြီးတော့မတည့်ရရမယ်။ဟာလေလုယာ။ခြေလန်းစလန်းရမယ်။သင်အိမ်မက်ဒီစီကိုတွားတဲ့ကမ္မလန်းမှာအခက်ခဲတွေတော့ရှိလိမ့်မယ်။အခက်ခဲမရှိမှာတော့မဟုတ်။အမေအဲ့ဒီအခက်ခဲတွေထဲမှာဘုရားတခင်လည်းရှိလိမ့်မယ်။ကဲကဲရှိဖယားတခင်ရှင်လျက်နေပြီလင်းတခါတည်းမှာရှုံးနေတဲ့အချိန်လေးရှိလိမ့်မယ်။ကျမသိအောင်ဆရာလို့ရကျမသိတယ်။ဖယားတခင်ပါတယ်ဆိုတော့ကျမသိတယ်။ဖယားပါပြီးတော့ကျမလုပ်တယ်။ဒါပေမဲ့တခါလေးမှာကျမအစင်မပြေတဲ့အချိန်တွေရှိရဲ့။ကျမမျောလင့်ထားတဲ့လောက်အသင်းတော်မှာလူမရောက်လာတဲ့အချိန်တွေရှိရဲ့။ကျမစီစဉ်ထားတဲ့အရာတွေပြတ်သွားတဲ့အချိန်တွေရှိရဲ့။အဲဒါကျမအားပေးခြင်းနဲ့ဖယားတင်ကိုဘိတ်သိပ်ပေးတယ်လို့ပြောတယ်စီးပွားရေးမှာဘိတ်သိပ်တယ်လို့ပြောပြီးသင်စီးပွားလုပ်တယ်ရှုံးတယ်ရှိနိုင်လားရှိနိုင်တယ်ဒါပေမဲ့စိတ်တမကြနဲ့သင်တခါရှုံးတာကအကြောင်းမဲ့ရှုံးတာမဟုတ်ဘူးသင်ကိုဘုရားသင်ပေးခြင်းသာရှိလို့ကျမတို့ကတတ်တင်ငန်းစာယူနေတာဖြစ်တယ်ဒါပေမဲ့သင်ကိုတဲ့အရှုံးသမားလို့တော့မတတ်မှတ်လိုက်နဲ့ဟာလေလုယာသင်ဘုံမှာဘိတ်သိပ်ရှိပြီဖြစ်တယ်အမေတင်မတင်ယူစရာအနည်းငယ်ရှိနေသေးတယ်ဟာလေလုယာဘယ်တော့ငါမဘိတ်သိမ့်ရှိပဲအမေငါတင်ယူစရာအနည်းငယ်ရှိနေသေးတယ်အဲ့ဒါမတင်ရတချင်ရှုံးနေမို့နှစ်ချင်ရှုံးနေမို့အဲ့တော့ကတင်အရှုံးသမားဖြစ်သွားတာမဟုတ်ကျမပြောမဒီခန်းထဲမှာအရှုံးသမားတွေတယောက်မှမရှိဘာကြောင့်လဲဆိုယေရှုကကျမတို့ကိုအရှုံးသမားမဖြစ်စေချင်လို့ကားတိုင်းမှာသူအရှုံးခံခဲ့တာဖြစ်တယ်ကျမတို့ကရှုံးနေသူတွေမဟုတ်ဘူး။ဒါပေမဲ့ကျမတို့ဟာသင်ယူဖို့ရန်အတွက်တော့အချိန်ဆိုတာရှိတယ်။အကျိုးလေဝိညာဉ်တော်ဖိတ်သိမ့်တာနဲ့ငါဘာမှမခက်ခဲမရှိတော့အားလုံးအစဉ်ပြေသွားမယ်လို့ automatic တွေ့တယ်။ဒါပေမဲ့သင်တယ်လို့သင်ဖြစ်လာမှာမဟုတ်။ကြိုပြီးတော့ပြောပြထားတာ။ဒါပေမဲ့အဲ့ဒီအသေးမှာသင်လုပ်ရမယ့်အလုပ်ကဘာလဲဆိုတော့မရက်ဖဲနဲ့ပြန်ထားမယ်။ငါပြန်ပြီးတော့ထားမယ်။ဘယ်နှချိန်လဲပဲမယ်။ဖြောင်းမဲ့တော့သူက9ချိန်လဲတော့လေထားလိမ့်မယ်။ပြန်ထားမယ်တင်းဖယားတကယ်တင်းကိုတင်ပေးတဲ့အရာကိုတင်ယူပြီးတော့ငါလက်မလျှော်ငါပြန်ပြီးတော့ထားမယ်ဟာလေလုယာကျမမြရယ်စာရင်ကတင်လဲရွားလို့အရန်ပျော်နေသူ့ကိုအရန်ပျော်ခွင့်မပေးပါနဲ့ပြန်ထားပါတင်းအားနေချက်တွေအမားတွေတလုံးမိတာကြောင့်တင်းခဏလဲရွားတာဒါပေမဲ့ဖယားတကယ်ပျော်တယ်ပြန်ထားပါငါသားပြန်ထားပါငါသမီးတင်ပေါ်မှာငါဘိတ်သိမ့်ခြင်းကမပြောက်သေးဘူး
Then bete meshilo shonwara ma hobu. Ngatengo tembe jena shilo lerwara pshete. Yota tu korosi yamsa kanyara. Yota anelo ma hobu. Tu thangja dwara poso dwara na. Yamsa kanye bie thangba thajja. Hari yota ane dwalo ma hobu. Payadge ma bete lo ma hobu. ထောင်ထဲမှာလည်းသူ့ကိုအချင်းချင်းလူတွေကမေ့သွားတယ်ကိုကြီးမဲ့သူတွေကပြန်မေ့သွားတယ်အစင်မပြေမှုတွေနဲ့ကြောင်ရတယ်ကျမတို့ဒါဆိုဘယ်လိုတွက်လိုက်မလဲငါရှုံးနေနေသူပဲငါကလူစပြစ်ဖို့တော့မွေးလာတာလားဖခင်ကယောသကိုလိုဖြစ်ဖို့မွေးလာစေတာမဟုတ်ပြောပါ No အောင်မြင်မဲ့စင်းနဲ့မှာသူမပါရာကြာခဲ့ပြီဒါမဲ့သူကအမြဲတမ်းပြန်ထဖို့ရန်အတွက်စင်သင်ရှိတဲ့လူတယောက်ဖြစ်တယ်ဒီနေ့ပြန်ထပါကျွန်မဖိတ်ခေါ်တယ်တည်နေတဲ့အိမ်မက်တွေပြန်ထလာဖို့ကျွန်မဖိတ်ခေါ်တယ်လက်နှစ်ချတာတဲ့အိမ်မက်တွေပြန်ယူဖို့ရန်အတွက်ပြန်ပြီးတော့ဖခင်ကနာမနဲ့ကောင်းချီးပေးတယ်တင်ကွဲအပ်သွားတဲ့အိမ်မက်တွေအားလုံးဖခင်ကပြန်ပြီးတော့အနာစီးပေးပါစေ Then Jemma Bianle Biro Ayuba. Then Shinno Winino Piyaga Tingo Dinyama Kwambi Mapyete. Let me show ne. Bian Taba. Hallelujah.